အားလုံးပဲမင်္ဂလာပါအမကဒီဗီဒီယိုလေးကအမလက်ရှိမှာပေါ့နော်ဆွဲနေတာပေါ့နော်အမone of the client from Manila is so သူတို့ရဲ့ requirement အရာအမကဒီဟာလေးကို design လုပ်ပေးတဲ့ project လေးဖြစ်ပါတယ်ဒီဟာလေးကသူကအမတို့ကမျက်နှာချက်တွေ entrance တွေတချို့ဒီ floor တွေကသူကတီးဆောက်ပြီးသားပေါ့အမတို့က interior design renovation အတွက်လုပ်မှာဆိုတော့သူကအမတို့based on current color and theory concept အရာအမတို့ကမူတည်ပြီးတော့အမတို့ကရှိတဲ့စင်လေးထည့်ပြီးတော့လောက်အောင်ဖန်တီးထားတဲ့interior design လေးဖြစ်ပါတယ် so ဒီဗီဒီယိုလေးမှာပေါ့နော်အမကဒီဟာလေးကို step by step record လုပ်ထားတယ်အမ AutoCAD ကနဲ့AutoCAD software ဘယ်လိုသုံးမလဲနောက်ဆုံးအမတို့က sketch ကိုဘယ်လိုသုံးမလဲဘယ်လို download လုပ်မလဲလိုအပ်တဲ့ material လေးတွေ component လေးတွေကို and finally အမတို့runner ချပြီးသွားရင် AI ကိုဘယ်လို prompt လေးရေးပြီးတော့ဖန်တီးယူလို့ရလဲဆိုတဲ့ဟာလေးကို step by step ပြပေးတဲ့ video လေးဖြစ်ပါတယ်ရှင်နောက်တစ်ချက်ကအမကိုအမရဲ့ student တွေကလာမေးကြတယ်ပေါ့နော်အမကပထမပုံလေးကို design ဆွဲပြီးသွားတယ်ဒါလေးက second ပုံလေးပေါ့နော်ပထမပုံလေးကတော့အမကshare showcase တွေထည့် display တွေထည့်ပြီးတော့အစင်ရဲ့လောက်အောင်ပေါ့နော်အမတို့ဒီ model and classic combine လုပ်ပြီးတော့အမဖန်တီးပေးထားတယ်ဒါပေမဲ့ဒီဟာကအဆင်မပြေဘူးပေါ့ဒါလေးကကျတော့အမကဒီဗီဒီယိုလေးကအမ client ကို record လုပ်ပြီးတော့ပို့ထားတဲ့ဗီဒီယိုလေးပေါ့နော်သူကဒီဆိုင်လေးကလေထူးဆန်းတာသူက branded ဆိုင်လည်းမဟုတ်ဘူးရိုးဆိုင်လည်းမဟုတ်ဘူးသူကဂျင်းတွေရောပါမယ် branded အင်ဂျီတွေရောပါမယ်ကုတ်တွေလည်းပါမယ်ကပ်ပါမယ်အမျိုးမျိုးပါမယ်ပေါ့နော်သူကအမျိုးမျိုးပါမယ်ဆိုတော့ဒါလေးကနောက်ဒါ second image လေးကို record လုပ်ထားတဲ့ဟာကိုအမကတင်ပြတယ်ပြပါတယ်ပထမအပိုင်းလေးဒီဇိုင်းလေးကပို့ပြီးအဆင်ပြေတဲ့ဒါပေမဲ့ client တော့ရမယ်အရာအမက design ကိုပြန်ပြီးချိန်ရတယ်ပေါ့နော်အဲ့ဗီဒီယိုလေးလည်းအမ step by step ပြန်ပြီးပို့မယ်ဒါလေးကတော့အမဗီဒီယိုမတင်တာကြာတော့လေအမအရင် busy ဖြစ်တော့လေဗီဒီယိုလေးမတင်ဖြစ်ဘူးဒါပေမဲ့အမကဆက်လက်ပြီးတော့မတင်ဖြစ်မှာဆိုလို့ဒါလေးကိုပထမဆုံးတင်ပြပြီးတော့ပြပေးတဲ့ဗီဒီယိုဖြစ်ပါတယ် okay ဒီဘက် channel မှာကျတော့သူကလေသူ main entrance ကရှိပြီးသားရှိတဲ့ entrance ကိုသူကကျွန်းကလာရှိတော့အမကအကုန်လုံးအမပဲအကျော်ပြန်ကတ်လိုက်တယ်ပြီးနောက်မှာတော့သူကဂျင်းတွေရဲ့ stand ပေါ့နော်ထားမယ်ဂျင်းပြီးတော့အမတို့ဒီ down တွေ column နဲ့အမတို့ cabinet ဂျာက down တွေဆိုရင်အမတို့ neck tie တို့ပေါ့နော်အဆင်ပြေတဲ့အသေးလေးကိုထားမယ်ဒီမှာကလေထူးဆန်းတဲ့တစ်ချက်ကဘာလဲဆိုရင် तू ကအမတို့ကဒီ site ကိုသွားကြည့်တဲ့အချိန်မှာ तू က floor မှာပေါ့နော်အမတို့ခင်းထားတဲ့ park ကျွေပြားကအမတို့10ပေ15ပေလောက်အဲ့လိုပတ်လည်ကအောက်က floor design က तू က color ပြောင်းပြီးသားအဲ့ဒါဆိုရင်အမတို့ကအဲ့နေရာလေးကို waiting area လေးထားပြီးတော့နောက်မှာ logo လေးတက်မယ် cabinet လေးတွေထားမှာပြောပြီးတော့အမကစဉ်းစားထားလိုက်တယ်ပေါ့နော်အဲ့နေရာလေးကိုပို့အဲ့ဒါလေးကအသုံးဝင်သွားတာပေါ့နော်နောက်တစ်ခုကကျတော့အမကဒီ design ဆွဲတဲ့အချိန်မှာ color တွေतू ကအယောင်တွေကကျွန်းရောင်ရှိပြီးသားအောက်က floor ကအနက်ရောင်ဆိုတော့ तू ကအခန်းကလည်း ceiling height ကတအားမြင့် तू ကမောင်တဲ့ color ဖြစ်သွားမှာဆိုတော့အမကရှိသမျှ cabinet တွေကိုပေါ့အနောက်က partition ရလွယ်လို့အဲ့ scene တွေအကုန်အဖြူမှာပဲကျွန်တော်သုံးထားတယ်ဒါမှမဟုတ်အဖြူ plain ပေါ့နော် client based on client သူရဲ့အကြိုက်ပုံမူတည်ပြီးတော့အမဆွဲပြီးမှာပေါ့နော် okay ဒါလေးကတော့အမrecord လုပ်ထားတဲ့ဟာပါ